အားလုံးပဲမြင်လာပါ Natural Handmade Soap မြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျမကဟိုတနေ့ကပြောထားတဲ့ဆေးဘက်ဝင်အမုတ်တွေကိုအသုံးပြုပြီးတော့ဆက်ပြာတွေကိုတာရှည်ခံအောင်ဘယ်လိုပြုလုပ်သွားမလဲဆိုတာကိုပြုလုပ်ပြသပေးသွားမှာဖြစ်ပါတယ်အရင်ဦးဆုံးအနေနဲ့ကျမတို့က base soft တွေကိုအတုံးသေးသေးလေးတွေတုံးပြီးတော့ပျော်သွားတဲ့အထိအပူပေးရမှာဖြစ်ပါတယ်ဒီဗီဒီယိုမှာတော့ကျမက base soft ကိုအဖြူရောင်သုံးမှာဖြစ်ပါတယ်အကြည်ရောင်စီးတဲ့သူတွေဆိုရင်အကြည်ရောင်အသုံးပြုနိုင်ပါတယ်ဒီတစ်ခေါက်မှာလည်းကျမက base soft ကိုအရင်တစ်ခေါက်ကလုပ်ခဲ့တယ်လို့ပဲmicrowave ထဲမှာသွားပြီးဖြော်တာမျိုးမဟုတ်ပဲနဲ့ကျမကအခု double water ရေတဆင့်ခံပြီးတော့ဖြော်တဲ့ပုံစံမျိုးကိုကျမကဖြော်မှာဖြစ်ပါတယ်ဒီမှာကျမပုံမှန်ဒီလိုမျိုး base soft တွေဖြော်တဲ့အခါမှာအောက်မှာဒီလိုတံပြားလေးကိုခံထားလေးရှိပါတယ်တံပြားလေးကိုခံထားရတဲ့အကြောင်းရင်းကတော့ကျမတို့ base soft ကိုဒီအောက်ကမီးအပူချိန်နဲ့ဓာတ်ရိုက်သွားပြီးမထိအောင်လို့ပါအဲ့ဒီအတွက်ကြောင့်မို့ကျမတို့ကတံပြားလေးကိုခံထားပေးရခြင်းဖြစ်ပါတယ် base soft ကိုမီးပူချိန်နဲ့ဓာတ်ရိုက်ပေးထိလိုက်တဲ့အခါမှာတံပြားမဖာပဲနဲ့ရေထဲကိုဒီတိုင်းပဲစိမ်ပြီးတော့ပေးထိလိုက်တဲ့အခါမှာbase soft ရဲ့အာနိသင်တချို့ကိုပြည့်စည်နိုင်တယ်လို့နောက်တစ်ခုအနေနဲ့က base soft တူးတာတွေမီးအားတအားပြင်းတဲ့အခါမှာ base soft အောက်ခြေပြားတွေတူးတာတွေဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကအခုလိုတံပြားလေးနဲ့တဆင့်ခံပြီးတော့ base soft ကိုပျော်သွားတဲ့အထိအပူပေးရမှာဖြစ်ပါတယ်ဒါကိုပျော်သွားတဲ့အခါမှာကျမတစ်ခေါက်ပြန်ပြီးတော့ထပ်ပြပါမယ်ဒီလောက်ဆိုရင်ကျမတို့ရဲ့ base soft ကပျော်လာပါပြီကျမတို့အပူချိန်တိုင်းကြည့်ပါမယ်အပူချိန်60 degree Celsius လောက်ရပြီဆိုရင်ကျမတို့ဒီ base soft ကိုဒီနေရာမှာပဲထားပြီးတော့ကျမတို့ပါဝင်ပစ္စည်းတွေနဲ့ရောလို့ရပါပြီကျမခဏနေကြရင်အပူချိန်စစ်ပြပါမယ်94 degree Celsius မှာရှိနေပါတယ်အဲ့ဒါဆိုရင်ကျမတို့ base soft ကိုအနည်းငယ်အေးသွားအောင်လို့ဒီအပူပေးထားတဲ့မီးပေါ်ကနေပြီးတော့ချလိုက်ပါမယ်သူ့ကိုကျမတို့အမြုပ်တွေတအားမထွက်အောင်လို့မွေရဲ့အခါမှာဖြည်းဖြည်းလေးပဲမွေဖို့လိုအပ်ပါတယ်တအားအကျန်းကြီးမွေမယ်ဆိုရင်အမြုပ်တွေတအားထွက်ပြီးတော့ဆက်ပြသားတွေမလာတာတွေဖြစ်တတ်ပါတယ်အရင်ဦးဆုံးအနေနဲ့ကျမတို့အပူချိန်60 degree Celsius ကိုရောက်လာတဲ့အခါမှာအရင်ဦးဆုံးအနေနဲ့ကျမတို့လိမ္မော်ဒီနေ့မှာတော့ကျမကလိမ္မော်ဆက်ပြလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့လိမ္မော်အချောက်မုတ်ကိုဒီထဲမှာထည့်မှာဖြစ်ပါတယ်လိမ္မော်အချောက်မုတ်ကိုကျမတို့ကတစွန်းခန့်လောက်ထည့်ပါမယ်ဒါနဲ့တစွန်းเนาะအဲ့ဒါဆိုရင်ကျမတို့အရည်ထည့်တာထပ်ပို့ပြီးတော့ပါနေပါပြီအဲ့ဒါကိုကျမတို့မှုလိုက်ပါမယ်โอเคပြီးသွားတဲ့အခါမှာတော့အသားရည်ပို့ပြီးတော့ကြည်လင်မှုရရှိစေအောင်လို့ကျမတို့ကထောပတ်ဒီအစီကိုအနည်းငယ်ထည့်ပါမယ်နည်းနည်းလေးပဲထည့်မယ်နော် base soft တွေတအားအစီပြန်သွားမှာဆိုတဲ့အတွက်ကြောင့်ပါသုံးတဲ့အခါမှာအသားရည်က6ရည်မဖြစ်အောင်လို့ကျမတို့ကလိမ္မော်ဒီအချောက်မုတ်တွေသုံးတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကပို့ပြီးတော့အသားရည်စုပြသွားအောင်အစီကိုအနည်းငယ်ထည့်ပေးခြင်းဖြစ်ပါတယ်ပြီးသွားတဲ့အခါမှာတော့ကျမကနောက်တစ်မျိုးအနေနဲ့ဗီတာမင် E ထည့်ပါမယ်ဒီညမှာကျမဗီတာမင် E အကြောင်းကိုအနည်းငယ်ရှင်းပြချင်ပါတယ်ဗီတာမင် E ကတချို့တွေကအများကြီးထည့်လို့ရှိရင်ပိုပြီးတော့သုံးလို့ကောင်းတယ်ကိုယ့်ရဲ့ပစ္စည်းကပိုကောင်းမယ်လို့ထင်ထားကြပါတယ်အမှန်တကယ်ကကျမတို့ဓာတုပစ္စည်းပေါ့နော်ဒီဗီတာမင် E ကလည်းဓာတုစနစ်နဲ့ပြန်ထုတ်ထားတဲ့ပစ္စည်းတစ်မျိုးဖြစ်တဲ့အတွက်ကြောင့်မလို့သူ့မှာသူ့ပြင်းအားဆိုတာရှိပါတယ်သူက98ရာခိုင်နှုန်းပြင်းအားထိပါဝင်တာဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကနည်းနည်းလေးထည့်တာနဲ့ဗီတာမင် E ရဲ့အာဟာရဓာတ်တွေပြီးတော့သူ့ရဲ့အကျိုးပြုတဲ့တခြားသားရည်အတွက်အကျိုးပြုတဲ့ဓာတ်တွေကိုကျမတို့ကရရှိစေမှာဖြစ်ပါတယ်ဆိုတဲ့အတွက်ကြောင့်မို့ကျမတို့အများကြီးထည့်ကြမလို့ပါဘူးကျမဒီနေ့မှာကျမက base soft ကို200 gram သုံးထားရဖြစ်တဲ့အတွက်ကြောင့်မို့ဗီတာမင် E ကိုကျမကအနည်းငယ်ပေါ့နော်0.5 gram လောက်ပဲထည့်ပါမယ်1 gram တောင်မပြည့်ပါဘူးအဲ့ဒါကိုကျမတို့ကအနည်းငယ်ထည့်ပါမယ်အများဆုံး1 gram ထိထည့်လို့ရပါတယ် ဒီ
ဒါကိုအနေငယ်လောင်းထည့်လိုက်ပါမယ်โอเคရပါပြီဒီချာလေးပလင်းကိုပြန်ပိတ်ထားလိုက်ပါမယ်ဒီပါဝင်ပစ္စည်းတွေမွေတဲ့အခါမှာတချို့တွေကတန်းပြီးတော့ခဲသွားတာတို့ဘာလို့ဖြစ်တဲ့အခါမှာအဲ့ဒါကတော့ကျမတို့ဘေးဆော့ဖြော်တဲ့အခါမှာအပူချိန်ကတအားနှိမ့်နေတဲ့အတွက်ကြောင့်မလို့အဲ့ဒီကျမတို့ပါဝင်ပစ္စည်းတွေထည့်တဲ့အခါမှာပါဝင်ပစ္စည်းတွေမပြောခင်မှာပဲဆက်ပြကတန်းခဲသွားတာတွေဖြစ်တတ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့အပူချိန်ကိုကျမခုနတုန်းကပြောထားတဲ့အနေထားကိုရောက်တဲ့အခါမှာပါဝင်ပစ္စည်းတွေကိုရောဆက်မယ်ဆိုရင်ဒီလိုမျိုးထပ်ပြီးတော့ဖြစ်မှာမဟုတ်တော့ပါဘူးဆိုတော့ကျမလိမ္မော်အမုတ်နဲ့လိုက်အောင်လို့ကျမလိမ္မော် essential oil အနှံ့ကိုအသုံးပြုမှာဖြစ်ပါတယ်ဒါကိုကျမတို့အနှံ့ဖြော့ဖြော့လေးကြိုက်ရင်နည်းနည်းလေးပဲထည့်မှာဖြစ်ပြီးတော့အနှံ့ပြင်းပြင်းကြိုက်ရင်ပို့ပြီးတော့ထည့်နိုင်ပါတယ်ဆိုတော့အနှံ့ထည့်သွားပြီးဆိုရင်ကျမတို့ကသူ့ကိုတသားရဲကြအောင်မွေပြီးတာနဲ့မိုးရဲကိုလောင်းထည့်ပါတော့မယ်ဒီချက်ပို့ပြီးတော့ကြာသွားရင်ဆက်ပြသားတွေခဲသွားပါလိမ့်မယ်နော်ဆိုရင်ကျမတို့မိုးရဲကိုထည့်ပါမယ်မိုးရဲကိုမထည့်ခင်မှာထည့်မဲ့မိုးကိုကျမတို့ကအရက်ပြန်နေငယ်ဖြန်လိုက်ပါမယ်ရနဲ့ကျမတို့ဒါလေးကိုလောင်းထည့်လိုက်ပါမယ်အမှန်ဆိုရင်ကျမကအစကအယောင်ပါထည့်မလို့ပါဒါပေမဲ့ကျမဒီအမုတ်ကိုထည့်လိုက်တဲ့အခါမှာသူ့အယောင်ကဒီအယောင်တိုင်းကိုကျမကကြိုက်တာမလို့အယောင်ကိုမထည့်တော့ပါဘူးအယောင်ထည့်မယ်ဆိုရင် base of ကိုကျမတို့မိုက်ကအယောင်ထည့်နိုင်ပါတယ်โอเคဒါလို့ဆိုရင်အပေါ်မှာစီးနေတဲ့အမြုပ်အနှဲတွေအပေါ်မှာစီးနေတဲ့အမြုပ်တွေကိုပျောက်သွားအောင်ကျမတို့ကအရက်ပြန်လေးနဲ့အနေငယ်ဖြန်းလိုက်ပါမယ်โอเคဒါလို့ဆိုရင်အမြုပ်တွေလည်းမရှိတော့ပါဘူးဒါကိုကျမတို့ခဲသွားတဲ့အထိစောက်ပါမယ်ခဲသွားတဲ့အခါမှာဒီဆက်ပြာကိုကျမတို့ကပလတ်စတစ်အကြည်ပါလေးနဲ့ပတ်ပြီးတော့လေလုံအောင်တေချာတိမ်ထားရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီဆက်ပြာက MP လို့ခေါ်တဲ့base of ကိုအဓိကအသုံးပြုတဲ့နီးနဲ့ပြုလုပ်ထားတဲ့ဆက်ပြဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကသူ့ကိုလေလုံအောင်တိမ်ထားဖို့လိုပါတယ်။လေမလုံရင်ချွေးပြန်တာတွေဖြစ်တတ်ပါတယ်။အားလုံးပဲအခုလိုဂူရရစစ်စေတဲ့ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နေတက်ခဲ့မယ်ကျမရဲ့ဗီဒီယိုဖိုင်လေးတွေကတကယ်ချင်းတို့အတွက်ဂူရရလို့ရခဲ့မယ်ဆိုရင်ကျမရဲ့ Facebook page ထဲမှာ like and share follow လေးလုပ်ထားပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ခေါင်းလောင်းလေးကိုနှိပ်ထားပြီးဖို့မမေ့နဲ့နော်အဲ့လိုလေးတွေလုပ်ထားပြီးခြင်းအပြင်ကျမအသစ်တင်တဲ့ဗီဒီယိုတွေကိုတကယ်ချင်းတို့ကအလွယ်တကူရှာဖွေနိုင်မှာဖြစ်ပြီးတော့ဗီဒီယိုအသစ်တွေတင်တဲ့အခါတိုင်းမှာလည်းအချက်ပြပေးသွားနိုင်မှာဖြစ်ပါတယ်ရှင်နောက်တစ်ခုအနေနဲ့ကျမဗီဒီယိုထဲမှာအသုံးပြုသွားတဲ့ကုန်ကျန်းပစ္စည်းတွေကိုမှာယူချင်တယ်ဆိုရင်ကျမရဲ့မြန်မာပြည်ကကိုယ်စားလှယ်တွေစီမှာမှာယူအားပေးနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြပါမယ်ဘိုင်ဘိုင်